ဇပင်ဖြူနေတဲ့သူတွေဆိုလို့ရှိရင်တော့ဒါလေးတစ်ချောင်းကတော့မဖြစ်မနေကိုမှစောင့်ထားတဲ့ပါတယ်ဆေးဆိုးတယ်ဆိုတာက2ပတ်3ပတ်လောက်ကြာတာနဲ့အဖြူလေးတွေကပြန်ထွက်လာတဲ့အပြင်အဖြူထွက်နှုန်းကပိုပြီးတော့များတာဖြစ်တဲ့အတွက်စိုးစေးနဲ့ဓာတ်မတဲတဲ့သူစိုးစေးရဲ့ဘေးရွက်ဆူကြိုးကိုကြောက်တဲ့သူတွေဆိုလို့ရှိရင်တော့ဒါလေးတစ်ချောင်းကတော့မဖြစ်မနေကိုစောင့်ထားတဲ့ပါတယ်အီတလီနည်းပညာနဲ့ထုတ်လုပ်ထားတာဖြစ်တဲ့အတွက်ရေဆိုးချွေးဆိုးခံတာဖြစ်တဲ့အတွက်ဘဲသွားလဲတည်ရတာအဆင်ပြေပါတယ်ရှင့်အယောင်လေးကအညိုလေးနဲ့အနက်ဆိုပြီးတော့2မျိုးရှိတယ်အညိုရောင်လေးကတော့လူကိုပိုပြီးတော့နှုတ်ပြသွားစေတဲ့အပြင်ကိုယ့်ရဲ့မျက်နှာလေးကိုပို့ပြီးတော့လင်းသွားစေတာဖြစ်တဲ့အတွက်အများကြိုက်ကြတာကတော့အညိုရောင်လေးပါပဲရှင့်ဒါကြောင့်မို့လို့ကိုကြိုက်တဲ့